တရုတ်နိုင်ငံက၎င်းတို့နိုင်ငံသားတွေကိုယူကရိန်းမှနေရာရွှေ့ပြောင်းမှုများစတင်လှုပ်ဆောင်ပေးနေပြီဖြစ်ကြောင်းနိုင်ငံပိုင်မီဒီယာကမတ်လ၁ရက်မှာပေါ်ပြခဲ့ပါတယ်။မဟာမိတ်ရုရှားရဲ့ကြေကျော်မှုကြောင့်ယူကရိန်းရှိတရုတ်နိုင်ငံသားတွေရဲ့ဘေးကင်းလုံခြုံမှုအပေါ်စိုးရိမ်မှုနဲ့ဒေါသတကြီးဖြစ်နေတဲ့ယူကရိန်းနိုင်ငံသားတွေရဲ့ရံပြတိုက်ခိုက်မှုများရှိနေတဲ့ဆိုတဲ့သတင်းများထွက်ပေါ်လာချိန်မှာတရုတ်ကယူကရိန်းရှိ၎င်းတို့နိုင်ငံသားတွေကိုနေရာရွှေ့ပြောင်းမှုများစတင်လုပ်ဆောင်နေတာဖြစ်ပါတယ်။ February 28ရက်မှာ KS မြို့နဲ့နိုင်ငံတောင်ပိုင်းစိတ်ကမ်းမြို့ဖြစ်တဲ့ Odessa ရို့မှတရုတ်ကျောင်းသား600ခန့်ကိုပြန်လည်ခေါ်ဆောင်လာခဲ့တယ်လို့နိုင်ငံပိုင်သတင်းစာဖြစ်တဲ့ Global Time က KS မြို့မှာရှိတဲ့တရုတ်တန်ယုံရဲ့အဆိုကိုကိုးကားဖော်ပြခဲ့ပါတယ်။အဆိုပါကျောင်းသားတွေဟာတန်ယုံနဲ့ယူကရိန်းရဲ့တပ်ဖွဲ့ရဲ့လိုက်ပါဆောက်ရှောက်မှုနဲ့အတူအိနီဂျေမော်ဒိုဗာနိုင်ငံကိုဘတ်စကားနဲ့ထွက်ခွာသွားခဲ့ပြီး6နိုင်ကြာမြင့်ခဲ့တဲ့အဆိုပါခီးစဉ်ဟာဘေကင်းလုံခြုံပြီးချက်ချောမမောရှိခဲ့တယ်လို့လည်း Global Time ကဆိုပါတယ်။မတ်လ1ရက်မှလည်းနောက်ထပ်တရုတ်နိုင်ငံသားတထောင်ခန့်ဟာယူကရိန်းမှထွက်ခွာပြီးပိုလန်နဲ့ဆလိုဗက်ကီးယားနိုင်ငံတွေကိုသွားရောက်မှာဖြစ်တယ်လို့သိရပါတယ်။ပိုလန်နဲ့ဆလိုဗက်ကီးယားတို့ဟာဥရောပသမဂ္ဂအဖွဲ့ဝင်နိုင်ငံများလည်းဖြစ်ပါတယ်။တရုတ်ဟာယူကရိန်းစစ်ပွဲနဲ့ပတ်သက်ပြီးတန်တမန်လမ်းကြောင်းပေါ်မှာသတိကြီးစွာရှောက်လန်းနေရပြီးနိုင်ငံတွေရဲ့အချုပ်အခြာအာဏာပိုင်ဆိုင်မှုကိုအလေးနက်ထားကြောင်းအခိုင်အမာပြောဆိုထားခဲ့သောတစ်ဖက်မှာလည်း၎င်းရဲ့အနီးကပ်မဟာမိတ်ရုရှားကိုပြစ်တင်ရှုတ်ချလိုခြင်းမရှိပါဘူး။အမေရိကန်၊ဗြိတိန်နဲ့ဂျပန်စတဲ့နိုင်ငံတွေက၎င်းတို့တန်တမန်တွေကိုခေါ်ထုတ်ခဲ့ပြီးရုရှားရဲ့ကျူးကျော်မှုမတိုင်မီသတင်းပတ်အနည်းငယ်ကပဲ၎င်းတို့နိုင်ငံသားတွေကိုယူကရိန်းမှထွက်ခွာဖို့တိုက်တွန်းခဲ့ပေမဲ့တရုတ်နိုင်ငံက February 24ရက်အထိဆောက်ဆိုင်ခဲ့ပြီးမှယူကရိန်းရှိ၎င်းတို့နိုင်ငံသားတွေကိုခေါ်ထုတ်ဖို့စင်းလုံးကားလေယာဉ်များစီစဉ်ပေးမှဖြစ်ကြောင်းကြေညာခဲ့တာဖြစ်ပါတယ်တို့ရမှာအဲ့ဒီလိုခေါ်ထုတ်မဲ့အစီအစဉ်ဟာချက်ချင်းအကောင့်ထဲပေါ်လာခြင်းမရှိပဲယူကရိန်းကလည်း၎င်းတို့ဝင်ဟင်ပိုင်နက်ကိုပိတ်ထားခဲ့ပါတယ်